အလုံးမေမင်လာပါခင်ဗျာဇော်လီမြတ်ရဲ့အထင်ချန်နေကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအီကေမင်းရဲ့ကျောင်းမဲ့ဖွေရောဗရာလောကဇာလံကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဇာလံလေးရဲ့နာမည်ကတော့မဖဲဝါနဲ့မိုးတေးညာလူက200ဟုတ်ကဲ့ဇာလံလေးကဒီလိုဗျာလေးရင်ချောင်းသားလေးမောင်အေးမြင့်၃နိုင်ခွဲကျော်နဲ့အိမ်ပြန်ရောက်လာတယ်။အမေပိုက်စားရဲဗျထမင်းကျက်ပြီလား။အေးကျက်ပြီသား။ဟင်းကတော့ငချောင်းနဲ့ခရမ်းသီးချက်ပဲ။တလွယ်အသိမိအဝေးစားလေးလိုက်အမေထမင်းကုပေးထားမယ်။မောင်အေးမြင့်ထမင်းစားနေချင်းမိခင်ဖြစ်သူကတာထမင်းစားပြီးတားဖေစီအမေလွတ်မလို့တားဖေအေးမိတို့နှာစီပြီးဖျားချင်နေတယ်တဲ့။တားဖေအထွက်ဝဲထားတဲ့စင်းနေစားစရာပြို့ပေးအောင်နော်အမေကလည်းလူချုံနဲ့ပေးလိုက်ပါလားဗျအမေတနေ့လုံးလူချုံကြည့်နေရမတွေ့ဘူးတာရဲ့ဒါသမီးစားပြီးသွားလိုက်ရင်အတော်ပြင်မမောင်ရင်ပြင်ရောက်မှာပါခါတိုင်းလေတာသွားနေကြပဲသွားလိုက်ပါတာရဲ့မကြပါဘူးနော်တာကသွားကြင်ပါတယ်ဗျမိုးရင်ရောက်ချဆိုတော့မိုးရွံရင်လျက်စီးလက်မိုးချင်းတာတာချောက်တယ်မီရဲ့တာပြန်လာရင်တာဖေကိုလဲချုံပါပြီးတင်ခိုင်းပြီဗောမောင်အမြင့်လေးလေဖခင်ရှိရဲ့တဲကိုရခင်အခုတ်တီကသွားခဲ့တာအသွာ၄နိုင်မှသွားပြီးအင်ကို၅နိုင်ခွဲခန့်အမြဲပြင်ရောက်ပါတယ်ရွာဝင်တင်းချရှိပေမဲ့လေခွေးမှပြင်းလာချတဲ့ရွာသားတွေမှာဒီလဲမှသာပြင်းလာချချညနေ၅နိုင်၆နိုင်ထင်လူသွားလူလာမပြတ်ရှိနေချက်ပါတယ်ဒါကြောင့်တင်းချန်ဘေးလိုက်မှဖြတ်သွားဖြတ်လာလုံးနေချပေမဲ့ကြောက်စရာလို့သဘောမထားတော့ဘဲအမတ်တမဲ့ပဲရှိခဲ့ပါတယ်အခုမောင်အမြင့်လေးထမင်းစားတော့ပြီးတော့လေးနိုင်ထိုးပြီးပြီ။ကဲတာမမောင်ကြီးပြင်ရောမြင်မြန်လေးထွားလိုက်။ရော့ဒီအထဲမှာငချောင်းနဲ့ခရမ်းကျင်တီပဲဖို့နာစီချောင်းစိုးဖြောက်စီ။မောင်အမြင့်လေးလေအမေမာတဲ့အတိုင်းဖခင်ရှိရာတဲကိုလေးနိုင်ခွဲခဲနဲ့အရောက်သွားခဲ့ပါတယ်။တဲမှာဖခင်ဖြစ်သူမရှိရချောင်းဖခင်ပြောင်းတဲ့အထိစောင့်နေရငါးနိုင်ခွဲချုံမှသာအဖေတဲကိုပြင်ရောက်လာပါတယ်။မောင်အမြင့်တဲမှာပြင်ရောက်တော့ဖခင်ဖြစ်သူကလဲချုံရနဲ့အသေးချာမှပြီးထည့်ပြလိုက်ပါတယ်မောင်အမြင့်လိုက်ပါလာတဲ့လဲချုံဟာဥမြဆန်တဲစုချောင်းနဲ့လဲတဘူချိုးသွားကြောင့်လဲကိုဥမြဆန်တဲစုမှာအပ်ပြီးနွားနှကောင်ကိုသူ့ရဲ့တဲကိုပြန်ဆွဲဖို့ပြင်ဆင်ထားတယ်အဲ့ဒီလဲသမားကမောင်အမြင့်ကိုမင်းဒီသပင်အောက်ကဆောက်လဲချုံလာနဲ့တားပြီးပြန်ဖို့လဲမလာလေရွာပြင်းတဲ့လူတယောက်ရောက်လာမှာပါကွာဟုတ်ကဲ့တာဒီအရပဲစောင့်နေပါမယ်တပင်အောင်မတယောက်တည်းရက်ပြီးလူကြုံလဲကြုံစောင့်နေပြီမဲ့အမောင်သူကကြီးဆိုလာပြီဘယ်သူတယောက်မှရောက်မလာပါကောင်းခင်မဘိုးချင်းတန်တွေကလည်းအတန်စိတ်လာတယ်လေရစီကလည်းတဝင်းဝင်းမကြခင်မိုးရွာပါတော့မယ်မောင်အင်းမြင့်အမောင်တည်းကြောက်စိတ်ဝင်းလာတယ်တဖက်မှာကလည်းမုံမှန်သေးရချောင်းရေးမရှိရဲ့ရင်းတွေချောင်းရှိတယ်တဖက်မှာတင်းချိုင်ဖေးကဖျက်ဝင်မဲ့လေလံကိုင်းမေပေါလေးတွေကဟိုတစုဒီတစုအစိမ့်တရေကောင်လေးငုတ်တုတ်ထိုင်းနေရလို့ထင်လိုက်ကိုင်းမေပေါလေးတို့မြင်လိုက်ကောင်လေးရဲ့စိတ်တွေခယောင်ချုပ်ချဖြစ်လာတယ်။ပားပြင်းတဲ့ဖက်မှာလေးညင်ရီတွေကလိမ့်လိမ့်စီးချပါတယ်။တာငိုးနေလားဒီမှာတယောက်တည်းဘာဖြစ်လို့ရက်နေရလဲ။တာနေမကောင်းတဲ့အဖေကိုဆေးသွားပို့ပြီးတဲရပြန်လာတာရွာလေးပြန်မလို့လူကြုံမရှိလို့ငိုးနေရပါโอ้ตายัวเปียนมะลุอผ่อส่องเนี่ยโกอดอเลยัวเปียนมะลุอดอเวอดอเนไล่ขึ้นมะล่ะโอเคตาเลจုံพี่ๆหลูจုံพี่ๆลามะล่ะส่องเนี่ยบาอะคูหลูจုံยะบีเบ้ตั้วจะยะอ๋อเลยโอเคดอเลยัวเรเบ้โอตั้วมาเลยยัวติจี้โอตั้วมาตาเยอะน่ะตารุเนี่ยยกกะเบ้เปียหอดเดตาเนี่ยเอ็งโออดอติเยตะคาเรเอ็งวะอะหยอกปุบีเมဟုတ်ကဲ့တားအခုကြောင်းနေလားဘယ်နဲ့တန်းလဲတားလေးတန်းတက်နေပါပြီဗျာတားမိဘကိုကူညီတာပဲတားကိုလည်းကူညီရဲ့လူပေါ်လာတာပေါ့မောင်းမင်းလေဘိုးချင်းတန်းကြောင့်အဖို့ပါတဲ့အမျိုးသမီးလက်ကိုလမ်းဆွဲလိုက်တယ်တားမိုးချင်းနာကြောက်လို့လားဟုတ်ကဲ့မိုးချင်းနာလျှက်စီးလက်တာတားတိတ်ကြောက်တာပဲမိုးကရွာတော့မှာပဲဒါပေမဲ့တားရင်ရောက်တဲ့အထိရွာအောင်မှာမဟုတ်ဘူးမြန်မြန်လေးလျှောက်ဟုတ်လား
ဟုတ်ကဲ့တော်လေးမွေးမူသားတွေကြောင့်ညာရှိနိုင်ခင်ဖြစ်တဲ့အတွက်ကြောင့်လမ်းတစ်လျှောက်မှောက်မင်းနေပါတယ်ဒီအစီကဇက်တိုက်လက်နေရာကြောင့်လမ်းကိုခလုံးမတိုက်မကြန့်ချပဲတုတ်တန်ကြောင့်အနီကိုရောက်ခဲ့ပါတယ်ကျောင်းလုံးနာနဲ့ရွာထဲဝင်နေရွာထဲကိုရိုးလေးပန်းရုပ်ကက်ကစဝင်နေမကြခင်ရွာတိကြီးရုပ်ကက်ကိုရောက်တော့ရှေ့ကအိမ်ကတားတို့အိမ်ပဲဗျာဒေါ်လေးအိမ်ထဲဝင်ရောပါလားဝင်တော့အောင်တာရယ်မိုးကရွာတော့မယ်ဒေါ်လေးရှိကိုဆက်သွားရအောင်မယ်တားမိမိစိတ်ပူနေမယ်အတန်ပြူလိုက်ဟုတ်ကဲ့ဒေါ်လေးမောင်ကြီးမလေးရက်ချီနေရဲ့ခီးပေါ်အမျိုးသမီးကိုကြောခမ်းပြီးအိမ်ချန်နဲ့ပြေးဝင်သွားတယ်အမေအမေတကားဝင်ပါဦးတားပြန်ရောက်လာပြီဟင်တားနောက်ကျလာကြည်လားတားပြန်မလာတော့ဘူးတားအဖေနဲ့ဒီညအိပ်ပြီးမနေ့ဆိုးဆိုးမှပြန်လာမယ်ထင်တာဒါကြောင့်အမေအိတ်တော်မလို့လုံနေရတားရောက်သွားတော့ဖီရမရှိဘူးဗျမိုးချိုကညီမပြန်လာတာတားကိုဒီတိုင်းပြန်လုံးလိုက်ကြလားမဟုတ်ဘူးဗျတားကိုလဲကြုံနဲ့ထည့်ပေးလိုက်ကြလဲရရွာမွေးခင်မှာပဲလဲတဘူချိုးသွားလို့မလာဖြစ်တော့ပဲနွားတကောင်ကိုသူ့တဲပြန်ဆွဲသွားတယ်တားကိုလူကြုံဆောင်ခိုင်းထားခဲ့တာမောင်းလာတဲ့အထိလူကြုံကမလာဘူးအမေရဲ့လူကြုံမရပဲအခုတားတယောက်တည်းပြန်လာလားမဟုတ်ဘူးဗျတားမိုးချိန်လို့ကြောက်လို့ငိုးနေတဲ့အချိန်အမေတို့အရွယ်တော့ရှိရဲ့အတော်ကြီးတယောက်ရွာပြင်းလာနဲ့အဲ့ဒီအတော်ကြီးကဒီရောက်ကုတ်ကိုပြန်မဆိုပြီးတားကိုခေါ်လာခဲ့တာတားအိမ်ထဲဝင်တဲ့အထိအဲ့ဒီအတော်ကြီးကအိမ်ဝန်းမှာရက်ကြည့်နေရဲ့မရဲ့တော်ပါသေးရဲ့တားလူချုံရလို့မရခင်တားဘလို့လုံးလဲတားရဲစောင့်နေတဲ့တဲစုမှာတားနဲ့အတန်းတူနေရဲ့စိုးညွန့်တို့တဲရှိရဲ့မရဲ့သူ့တဲတော်ပြီးစိုးညွန့်အဖေကိုအဖေတဲကိုပြန်ပို့ခိုင်းမလို့စိတ်ကူးထားတာနောက်ကလူချုံမတွေ့ရင်အမောမခံနေနဲ့အဖေတဲမှာပဲအိပ်ပြီးမှပြန်လာလူကြီးရဲ့စိတ်ပူကမလုံးနဲ့ကြားလာတာဟုတ်ကဲ့တားသိပါပြီကဲကဲပစိုးတွေခြေတော့တွေပေးလာသေးလားလဲလန်းကဖုန်နေတော့ပေးလာတယ်မိရဲ့သွားခြေတော့တွေရေးသွားစီလိုက်ပြီးရင်အိတ်တော့မိုင်းမြက်ကလိုက်ပူခဲ့တဲ့အမျိုးသမီးလေးနောက်ချောင်းကိုပြန်လဲလာခဲ့ပါတယ်မူးကတဖွဲ့ဖွဲ့နဲ့ရွာလာတယ်အဲ့ဒီအချိန်လဲမမအမှုသမားနှစ်ယောက်ကစကားဖောင်ဖောင်အော်ဟစ်ပြောဆိုလာကြတယ်မင်းရဲ့ချင်းဆိုင်မှာရှောက်လာတဲ့အမျိုးသမီးကိုတွေ့သွားတဲ့အထက်ဟေ့မင်းကြီးရစံအမှုသမားရဲ့အမိတ်ဆန်တဲ့အတန်ကြောင့်အမျိုးသမီးလည်းခြေလန်းတုံပြီးရက်လိုက်တယ်။မင်းရဒီအချိန်တယောက်တည်းဘယ်ကပြန်လာလဲ။ဘယ်ကပြန်လာပြန်လာရှင်တို့ကိစ္စမဟုတ်ဘူး။ဟာဒီအချိန်မင်းကြီးတယောက်တည်းတွားလို့လာလို့မတင်ဘူးကွာ။ငါတို့လိုက်ပို့ပေးမယ်။မလို့ဝဘူး။ဒီလန်းနဲ့ဒီရောမတွားရစရာဘာမှမရှိဘူး။မင်းလေးတဲ့အမစားပါလားကွာငါ့ကိုလည်းမင်းသွားမိဘကူသွားမှာလမ်းတင်နေဟုတ်တယ်မဟုတ်လားကျော်စိုးဟုတ်ပါဟုတ်ပါလမ်းမတင်လေမင်းလေးတယောက်တည်းငါတော့မလွတ်ရပါဘူးကွာလိုက်ဖူးမကိုဖြစ်မှာကျမအော်လိုက်ရမလားဒီလောက်မိုးနဲ့လေနဲ့ချမဘသူမှမင်းအော်တဲ့ချားလေအပြင်ထွက်မှာမဟုတ်ဘူးကွာမင်းဟာမိုးရမင်းမင်းတည့်ရတာနဲ့စောင်းစရာထီးတက်လာတော့မပါဘူးအမန်တွက်ဆရရင်မင်းယောက်ျားနဲ့စကားများရှံဖြစ်ပြီးထွက်လာတာမဟုတ်လားကျမဘာဖြစ်ပြန်ရှင်တို့အပူမပါပါဘူးရှင်တို့သွားမယ်လဲရှင်တို့သွားကြပါအဲ့ဒီအချိန်မိုးကဝေါကနေရွာချလိုက်တယ်တရစီကလည်းမိုးကချိန်ခက်ဝဲဝဲတနေရမှာမိုးချိုးတစ်ချက်ပြက်သွားတယ်အမလီမိုးချိုးတန်ကြီးကကြောက်စရာမင်းအခုလိုမိုးတဲ့လေတယောက်ထင်းရှောက်သွားနေတာမကြည့်ရပါဘူးကွာငါတို့ကရိုးလေးပိုင်းရက်ကောက်ကိုကြော်ပြီးကိုနေဝင်ရက်ကောက်ကိုသွားမှာကွာမင်းအောင်ဖယ်ဟိုသွားမှာလေတင်းချိုင်းကိုသွားမှာဟာဖွဲ့လွဲပါစီဖေးပါစီမပြောတော့မဆိုတော့ဒီအချိန်မှာအဲ့လိုမပြောရဘူးကွာတကယ်ပြောတာတင်းချိုင်းလမ်းကနေပြီးတာတနာရက်ကောက်ကိုသွားမှာငါတို့ကကိုနေဝင်မှာနေတယ်မင်းသွားမယ်တာတနာပြုတ်ရက်ကောက်နဲ့ဘေးချင်းကဲ့ရပဲငါတို့လိုက်ပူပေးမှာပေါ့ကွာရှင်တို့နဲ့အတူမသွားချင်လို့အဲ့ဒီလမ်းကသွားမှာမင်းအဲ့ဒီလမ်းကသွားရင်တရေချုံမှာမကြောက်ဘူးလားအမင်းသွားနေကြပဲဘာမှကြောက်စရာမရှိဘူးကဲပါကွာမင်းလေးတစ်ယောက်လုံးကတတိရှိရှိသွားရတယ်ဆိုမှတော့ငါ့ကိုလည်းသူနဲ့အတူလိုက်ပြီးတာတနာပြုတ်ရက်ွက်ကပဲလှဲ့ဝင်ချမယ်လေဟုတ်တယ်မင်းဘဲတော့မင်းနဲ့မခွဲမခွာအတူလိုက်မယ်ဟုတ်ပါဟုတ်ပါကွာရှင်တို့ပါစပ်ပိတ်ထားပြောလို့ပါကွာမင်းလေးတယောက်တည်းကိုအခုလိုကူညီပြီးပို့ပေးရတာပျော်လို့ပါကွာ
tau thar de ayet shin ne twei su bi so wa la de apyu mu ri cha na ma chin sa na me lu ri ma hou bu lo a myo tami sei ga mat yu la de ma ja gain tau tan chang wo yauk la de a rei chang shi ma len tai ywa re ko ma win be tau tan lan mat ko shi shu shauk ke de min ya de ke be di len ga thwa ma lu la ba le shin lo chauk thwa bi la ha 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 ngo ro a yau cha yi ma shi bin lo main le tiao ga raw di len wo twa ya de su ma raw ngo ro a ba lo chauk bi ma twa ya ya ma le kwa a do be a ku lo lu che thai mo ga le main ma la le tiao ne du zo ga ne yao chin na ma le sait khu ma lwe ne shin lo khwe che khwe che khwe sa ga ma byo ne main le tiao the so raw ya de a khwin ye ko a lo khan lai shin lo ma kaung chin mo ma sin sa ne ကျုပ်ကိုဘာမဲ့တလဲချစ်စီယာလေးလို့မှတ်တာပေါ့ဒါဆဲမှာကွာအိုက်တီခဲမနေနဲ့ဒီလိုညာကြီးရှောက်တော့နေမိကလေးဟာဘယ်လိုမိမဆားလဲဆိုတာယောက်ျားတိုင်းသိပါတယ်ကွာရှင်တို့ထင်နေအစားတယ်ကျုပ်မပါဘူးရှင်တို့ကြုတ်တော့ထီရဲ့ထီချီမူသမားတယောက်ကအမျိုးသမီးကိုနောက်မှတိုင်းဖက်လိုက်ချေရှင်တို့ဘာလုပ်ကြလဲချစ်လို့ဟာကွာလို့လို့လို့ဆဲချစ်လို့ဟာကွာမိုးကအားကောင်းစွာတဲတဲမဲမဲရွာလာတယ်။မူးတမန်ယောက်ကမိုးတဲတဲမှာတွေးသောဆန်တော်အထွဲ့အတင်းအကျပ်ပြုတ်ဖို့သာစိတ်ဆုံးနေကြတယ်။ဒါကြောင့်မင်းကလေးကိုသူတို့နှစ်ယောက်လူမပြီးတော့ဘူးဆုံးဖြတ်လိုက်ပုံရတယ်။ဒါကြောင့်မင်းမျိုးကိုနောက်ကတိုင်းဖက်လိုက်ပြီးနောက်ကိုစွဲလန်လိုက်ပါတယ်။ရှင်တို့မယုံမှန်းနဲ့နော်။အိုးချင်းတလောက်တော့အိုးစင်ဘသူမှရောက်လာမှာမဟုတ်ဘူးကွာ။အမျိုးသမီးကမြေပြင်ပေါ်ပက်လက်အနေထားလဲကျသွားတယ်။ဘလူးတပတ်စိတ်ဝင်နေပြီရာကစိတ်တောင်းချမ်းနေသူအမှုသမားကအမျိုးသမီးအပေါ်မှာခွာထားလိုက်တယ်။ပက်လက်လဲနေတဲ့အမျိုးသမီးကအမှုသမားရဲ့လေပင်ကိုဆွဲဖက်လိုက်တယ်။အဲ့ဒီအခါအမှုသမားကသူ့စင်နာကိုမငင်းတော့ဘူးလို့ထင်ပြီးအားတက်သွားတယ်။မိုးကတဲကြီးမဲကြီးရွာနေရမှာနောက်တစ်ချက်မိုးချိုးပြစ်လျက်စီးလိုက်ကြာပတ်ဝန်းကျင်တစ်ခုလုံးနေကင်းတမျှနေထိန်သွားတယ်။အဲ့ဒီအခါအမျိုးသမီးရဲ့မျက်နှာအပေါ်မှာစိုးမိုးနေထားတယ်။အမှုသမားရဲ့မြက်လုံးနှစ်ဖက်တစုံတစ်ခုကိုမြင်လိုက်တယ်အမလေးဖျားဟဲ့ကောဘာလို့អော်လဲကွာမင်းကိုဆွဲကြလို့လားမဟုတ်ဘူးကွာတရေမကြီးဟာဟဲ့ကောမဟုတ်ကဟုတ်ကကွာဟုတ်တယ်တရေမကြီးမျက်နှာကြီးကကြောက်စရာကြီးကွာပြောရင်អော်ရင်အမျိုးသမီးအဖေမှတပတ်ကိုလှည့်စင်းမှုစူးစားလိုက်တယ်ဒါပေမဲ့အမျိုးသမီးတစ်ဖက်လေတေးမကြီးလက်တစ်ဖက်ကသူ့လေဖင်ကိုတိုင်းဖက်ထားတယ်လို့ကြံလေတစ်ဖက်ကသူ့ခါကိုတင်းတင်းဖက်ထားတယ်။သူယုံထွက်လို့မရ။ဟေ့ကောငါ့ကိုကူပါအောင်ကွာ။မင်းစော့အောင်နေနေ။မင်းကငါ့အထွက်ခွေးတဲမပေးချင်လို့တေးမလို့ပြောတာပေါ့။ဟုတ်လား။မရဘူးဟေ့ကော။ဒီလောက်တော့ဇောဖီတို့ကနောချီနေပြီကွာ။ထိုးစင်ပါပဲ။လျှက်စီးတစ်ချက်အချင်းချာချာလက်သွားတယ်။ဘေးမှာရက်နေတဲ့အမှုသမားလေးအဲ့ဒီအခါမှာပဲလျှက်စီးအလင်းရောင်နေ။အမျိုးသမီးရဲ့မျက်နှာကိုမြင်လိုက်ရတယ်။အမလီတဲ့ရဲမကြီးဟာအခုမှကြောက်နေချာပြီမဟုတ်လား။ငါကမတော်ရဲတဲ့ကလေးကိုစိတ်ကောင်းစည်စနာကောင်းပြီးသူ့အိမ်ကိုလိုက်ပို့ခဲ့တယ်။ငါကြတော့စိတ်ယုံပါနဲ့နင်တို့လိုမရင်းကောင်နှကောင်နဲ့တွေ့ရတယ်။နင်တို့ကိုငါခွင့်မလို့ဘူး။ငါနာမည်မှတ်ထား။ဒီတင်းဆိုင်မှာနေတဲ့မဖဲဝါဆိုတာငါပဲ။ဝိုးချိန်တဲ့ချာမှာချောက်ချားဝေအတန်ကြီးကဟိမ့်ထွက်သွားတယ်။မဖေးဝရဲ့တန်မာစွာဖက်တွေထားခြင်းခင်ရတဲ့အမှုသမားကဘလို့မှရုံးထွက်လို့မရတော့ပဲအကြောက်လုံးပြီးနှလုံးသွေးပြက်ပြီးနေရာမှာပင်အသက်ပြောက်သွားတယ်။ကြံအမှုသမားလေးအဲ့ဒီနေရာမှာပြေးထွက်ခဲ့ရရွာကိုသွားရလည်းမဟုတ်ပဲတင်းကြံအထင်းဘက်ကိုပြေးလွားသွားနေမိတယ်။မြေပုံမူးမို့ချေကိုင်းပွင့်စုစုတွေကတေးရဲ့ချီတွေထိုင်းနေတယ်လို့လို့အသေးကောင်တွေလဲနေတယ်လို့လို့နေရာတိုင်းနေရာတိုင်းတစီတရေကောင်တွေကသူ့ကိုချောင်းနဲ့နေတယ်လို့ထင်ပြီးအားကုန်လျှောက်ပြေးနေရတယ်။ဒိုးစင်မှာပဲသူ့ရှိမှရင့်နေတဲ့ဇပင်ဖားရီယာနဲ့အမျိုးသမီးတယောက်ကိုတွေ့ရချောင်းခြေလန်းတုံပြီးရက်လိုက်စင်မှာမဖင်းဝါဆိုရနဲ့တေလူမျိုးပါပြေးတော့တာပဲ။ဒါပေမဲ့ဘလောက်ပြေးပြီးငါ့လက်ကနေမလွတ်ပါဘူး။ကြောက်ပါပြီဗျာ။နင်းနဲ့အဖေကတော့တေသွားပြီ။နင်းတေဖို့ပဲကျန်တော့တယ်။နင်းတို့ငါ့ကိုမှပမာမခင်ပြုတ်ဝင်နေနောက်ကိုပဲတော့မှနင်းမသိချင်းသိရင်
အခုဖြည့်ငါရှိရအခုဖြည့်အမှုသမားလေးမဖဲဝါဆိုရဲ့တေးမကြီးကပြေးခိုင်းတာချော့ဘာမှစဉ်းစားမနေတော့ဘဲနောက်ချောင်းပြန်လဲပြီးထွက်ပြေးပါလေပြေးပြေးငါပိုင်တဲ့ကလွတ်အောင်ပြေးရီမိုးတန်ကြီးနဲ့ချောက်ချားပွေပြေးနေအမှုသမားနောက်မှာကက်ပါလာတယ်အဲ့ဒီနောက်သူ့ဖော်လဲနေတဲ့နေရာကိုပြန်ရောက်စင်မှာသူ့ရဲ့ခြေတော့ကိုမွေးရောက်ချီးတခေါက်လမ်းပေါ်လိုက်တာကိုတီးလိုက်ပြီးတော့ဒူးညွတ်ကိုချသွားပါတော့တယ်နောက်နေ့မိုးလင်းတော့ရွာမလေကွင်းကိုထွက်လာချတဲ့ရွာသားကြီးလေလဲနေတဲ့တင်းငုတ်ကြီးပေါ်မှောက်ရက်နဲ့တီးနေတယ်လူတယောက်နဲ့သူ့အနီးမှာငွေကြိုက်ထင်ရနဲ့တီးနေတဲ့လူတယောက်ကိုတီးလိုက်ချရတယ်မိုးသေးတဲ့ညတညမှာတင်းညာအတွင်လူနှစ်ယောက်တီးနေခြင်းကိုအထူးအဆန်းသဖွယ်ရွာသားတို့ပြောဆိုနေကြပါတယ်သူတို့ရဲ့မိုက်ပြစ်တွေကြောင့်အသေးသေးပဲတေးရချောင်းကိုတော့ကံရကရှင်နေတော့အတိဆုံးဖြစ်ပါလိမ့်မယ်ဟုတ်ကဲ့ပါခင်ဗျာဒီဇလန်လေးကတော့ဒီလောက်ပါပဲနားဆင်ပေးကြပြည်သူများအားလုံးကို